တောင်းတိုက်ကိုတည်ဆောင်တဲ့ခုနှစ်က2014နှစ်လပိုင်းအစတည်ဆောင်ခဲ့တာတောင်းတိုက်ကိုတည်ဆောင်တဲ့ရွေချက်ကဦးဇင်းတို့ဆရာတော်ရဲ့ရွေချက်ပေါ့ဆရာတော်ကပထမဦးဆုံးအမှတ်1မှာကလေးတွေအားကစားဝယ်မရှိတော့ဆိုတဲ့ဟာတစ်ခုနောက်တစ်ခုကသူဒီဘက်တို့မှာအလှလာလို့ရင်းနဲ့အမှတ်ပေါ်မှာစွန့်ပခဲ့တဲ့ကလေးတယောက်ကိုတွေ့လို့အဲ့ဒီကစပြီးတော့ဒီကျောင်းလေးမှာဦးဇင်းတို့စပြီးတော့အဲ့ဒီကလေးလေးကိုစပြီးတော့မွေးမြူခဲ့တာအဲ့ဒီကစပြီးတော့ဒီကျောင်းကအခုလိုအခုအချိန်လေးတွေရောက်လာခဲ့တယ်မအူဆုံးဒီကြောင်းကိုစတီဆောင်ကတော့ဆရာတို့ကနေပြီးတော့ဟိုကလေးဦးစင်းဆရာတို့တီဆောင်ပေးတဲ့ဒီနေရာမှာဦးစင်းဦးဆောင်ပြီးတော့ကလေးအုပ်စုမုပ်ခုံမှာပေါ့ဟို9နှစ်လောက်ရှိတဲ့ကလေးရေ9နှစ်10နှစ်9နှစ်အကြီးဆုံးပဲ9ယောက်နောက်ကိုရင်14ပါအဲ့ဒီကနေပြီးတော့စပြီးတော့တီဆောင်လာခဲ့တာအဲ့တော့အဲ့ဒီနှစ်ပြီးတော့နောက်တစ်နှစ်ကြာလေကြာရောအခု2နှစ်ကျော်3နှစ်ကျော်ကလေးတွေဟာလာတာ3လ4လကလေးอ่ะซาပြီးတော့ลาตากလေးอ่ะซาหยอกลาတာအခုဆိုလို့ရှင်အဲยัตตาลาตากလေးอ่ะ60နဲ့9ယောက်ရှိပြီဟုတ်နောက်တစ်ခါဟိုမူโจတက်တက်ကလေးအပါဆင်ဟိုဆင်းနေစတဲ့နေကလေးอ่ะအခု85ယောက်အခုလက်ရှိကိုရင်လေးอ่ะအပါ30လက်ရှိဒီเจ้าမှာအခုဦးစင်တို့ရဲ့ဒီအမှတ်နှစ်မှာလက်ရှိရှိတဲ့လူဦးရေပါဟုတ်ပဲဆရာမတွေကဦးစင်းတို့ကပရမအုံဆုံးကြတော့ဟိုတာမန်ဒီတိုင်းပဲဆရာမလှုပ်ရှင်လေးကိုလာလှုပ်ဒီပုံစံလေးပဲခိုင်းတာပေါ့နော်အဲနောက်ပိုင်းကြတော့ဦးစင်းတို့ရဲ့အခုနောက်ပိုင်းဆိုလို့ရှိရင်တင်နန်းရှင်ဆရာမတွေမှာဦးစင်းတို့တင်နန်းရှင်ဆိုတာဟိုနတ်စမတင်နန်းရှင်ဆရာမတွေအဲ့ဆရာမတွေမှာဦးစင်းတို့လက်ခံတယ်အခုဆိုလို့ရှိရင်ဆရာမအင်အားတော်နေနေတော့နေနေတာပေါ့ဒါကဘုလို့ဆင်ကလေးတွေကများပြီးတော့ဒါတော့ဆရာတော်ကဟိုကလေးတွေကိုဆက်ပြီးတော့လက်မခံလို့လက်မခံလို့ဆိုတာဦးစင်းတို့ရဲ့နေရာထန်ခင်းအဲမပြည့်စုံလို့ဒါလေးကိုခဏလေးနှလို့စီရထားတယ်ရှေးမှာအခုစောင့်နေတဲ့အဆောက်အဦတွေဆိုတာလေးဟိုကလေးတွေအတွက်ပဲဖြစ်သွားမှာပါနောက်နောက်ဒီထဲလေလက်ခံဖို့အချိန်ရှိတယ်အစီအစဉ်တို့ရှိတယ်ဟုတ်ကဲ့မတမီစစရောက်နေတော့တကယ်ဆိတ်ညစ်တာအမှန်ပါမှာနောက်ပဲကျတော့အော်သူတို့ကမိသားမဲ့ကလေးတွေပဲငါဒီလိုမျိုးငါဆိတ်ညစ်နေဖြစ်သူတို့ကငါနဲ့ပုံပြီးဆိတ်ညစ်သွားမယ်တမီတမျိုးခံစားတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကမိသားမဲ့ကလေးတွေလေကိုမမိဘရှိတယ်တမီအဲ့လိုနှစ်ခုဝေခွဲလိုက်တဲ့အခါကျတော့သူတို့ဘက်ကတမီကအားနည်းချက်နဲ့အားတချက်နှစ်ခုကိုစဉ်းစားတယ်အားကြောင့်မို့တမီအခုဒီလိုလာတာအယံပျော်တယ်ဘာဖြစ်လို့လဲဆိုတော့မိဘမဲ့ကလေးတွေဆောက်ရှောက်ပါလို့ပြုစုပါလို့အယံပျော်ပါတယ်နော်ရတော့ကျွန်မတို့ KG ကနေပြီးတော့ KG ကနေပြီး Grade 5 ၄တန်းထိရ138ယောက်ရှိပါတယ်အဲ့ဒါတော့မိုးပေါ့နော်9တန်းကနေပြီးတော့10တန်းထိရ102ယောက်ရှိပါတယ်အားလုံးပေါင်း249ယောက်ရှိပါ239ယောက်ရှိပါတယ်အလူရှင်ကဏ္ဍကလည်းကျွန်မတို့ကပရိုက်တာအကြောင်းဖြစ်တဲ့အတွက်လိုအပ်ပါတယ်လိုအပ်ပါတယ်ဆိုတော့ဆရာတော်ဟိုပါပေါ့တခါတလေကြာရင်ဆရာတော်ကြီးရဲ့ဆောက်ရှောက်မှုအောက်မှာပဲအလူရှင်တွေနဲ့ပူးပေါင်းပြီးတော့ဆရာတော်ကြီးလည်းအဆင်ပြေအောင်ဖန်တီးရတာပါတို့ចောင်းကတော့ဟိုဆရာတော်ကိုယ်တိုင်လေးအလူခံတာတော့မရှိဘူးအလူခံနေဆိုတာအခုခေတ်ကာလအနေနဲ့ပြောမယ်ဆိုရင် line မှာရောစာရွက်စာတမ်းဝေတာတော့ပါတော့ဦးစင်းအဲ့လိုတော့မရှိဘူးအဲ့တော့ဒီ channel ကိုကြည့်နေတဲ့တက္ကသမဘုံသူတွေကောင်းတယ်လေ
ဦးဇင်းတို့လာလူပါလို့တော့ဖိုက်မခေါ်ဘူးပထမဦးဆုံးအရင်ဦးဆုံးဦးဇင်းတို့လုပ်နေတဲ့လုပ်ငန်းကိုအရင်ဦးဆုံးလာလဲလာပါလဲလာလို့မိမိတို့ရဲ့တရာတရားထက်တန်တွေစိုက်ဖြစ်ပုံခဲ့မယ်ဆိုရင်မိမိတို့စိုက်ချက်ကိုလှူနိုင်တဲ့ဖက်ကနေပြီးတော့ဒီနေရာမှာလိုအပ်တယ်ဆိုဒီနေရာမှာလူမလိုအပ်ဘူးဆိုရင်မလူနဲ့ဒါဦးဇင်းတို့ရဲ့တရားကမ္မတွေပေါ်မှာထားတဲ့တရားနာတရာတရားမေတ္တာကိုနိုင်ခင်ပြတာဘုံတော့ဟိုကျောင်းမှာတော့ဟိုအဲ့လိုမျိုးအလူခံတဲ့စားလေးမရှိဘူးလူတန်းတဲ့ဟာတွေဟိုအလူခံဖို့ဖြတ်ပိုင်ပါညာလေးမရှိဘူးပထမဦးဆုံးမလူခင်စုံစမ်းပါလာပြီးတော့ဦးဇင်းတို့ကျောင်းကိုလာရောက်လက်လာပါအရင်ဆုံးဦးဇင်းဖတ်ခေါ်ပါတယ်အမှန်လူတန်းစားတွေတော့မှဒီလိုကလေးတွေကိုအိုးမကွဲတိုက်မပြဲပင်နဲ့ထင်းထင်းစောင်းရှောင်းနိုင်ရဲ့တာနဲ့တို့လိုအလွာပေါင်းစုံကလူတွေအဲ့ကလေးကိုကလေးတွေကိုမပြူစူးပေးမကြွေးပွေးမစောင်းရှောက်ပေးနဲ့နေရာတိုင်းမှာစွန့်ပစ်ခဲ့တာအဲ့ဒီဟာကိုနင်းနေမြင်တော့အောင်ဆိုပြီးတော့ဆရာတို့ကဒီရုပ်တို့ထုတ်လိုက်တာဦးစင်းအဲ့လိုပဲထင်ပါတယ်ဟုတ်ဒီကလေးတွေဟာဦးစင်းတို့ရှင်ကိုရောက်လာလို့ရှင်ပိုးမွေးသလိုဦးစင်းတို့မွေးခဲ့ရနော်အဲ့တော့ဒီကလေးတွေကောင်းကျိုးဆိုးကျိုးတွေဦးဇင်းတို့ရှိမှာပဲရှိဒါမဲ့ဦးဇင်းတို့ဆရာတို့နဲ့ဒီမှာဦးဇင်းတို့လုံနံကန်နေတဲ့ဦးဇင်းအောက်မှာဦးဇင်းတပြေးတွေကိုရင်တွေကြောင်းသားတွေဆရာတို့အောက်မှာဦးဇင်းအဲ့လိုမျိုးအဆင်အဆင်လုံနိုင်သမျှအသက်နဲ့ခံတာရှိနေသမျှဦးဇင်းတို့ဒီလိုပဲသူတို့အားငယ်စရာမလိုဘူးဦးဇင်းတို့ရှိနေတယ်ဘာမှဆိုဖြစ်ဖို့ဖြစ်ရမယ်ဝါသနာပါရတဲ့လမ်းကိုရွေးရှည်ဖို့သူတို့တို့အခွင့်အလမ်းတွေဦးဇင်းတို့ဆရာတို့ဦးဇင်းတို့ကအမြဲတမ်းတကားဖွင့်ပေးထားတယ်သူတို့အတွက်အမြဲတမ်းပညာဘက်မှာတိုးလို့ရှိရင်လည်းတိုးသလိုတခြားပညာရေးတခြားဘက်မှာတိုးဝင်ဆိုရင်တိုးသလိုအသင့်သူတို့ရဲ့နောက်မှာပန်းပိုးဖို့အစဉ်နဲ့ဆရာတယောက်အနေနဲ့ဦးဇင်းတို့ဆရာတို့ကလည်းဒီတိုင်းပဲပြောထားတယ်အဲဦးဇင်းတို့ကလည်းဆရာနဲ့ဆရာတို့နီးတူဒီတိုင်းပဲခံယူထားတယ်အားငယ်စရာမလိုဘူးဦးဇင်းတို့နဲ့တွေ့လို့ဦးဇင်းတို့ကသူတို့ဆောင်ဆောင်ကိုရတာဝင်ဦးဇင်းတို့ရဲ့ကံဦးဇင်းတို့ကုတ္တကံလို့ဦးဇင်းခံယူထားတယ်